ောက်ပါခဲ့တဲ့ Famino ရဲ့ Anfield Land ခွဲပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။ညီမ Platform ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ Brazil တိုက်စစ်မှု Famino ရဲ့ Anfield Land ခွဲကတော့အရန်ကိုတောက်ပါလွန်နေခဲ့ပါတယ်။ Barcelona လိုဥရောပထိပ်သီးကလပ်တင်းတင်းကိုပြောင်းရွှေ့ရမှာဖြစ်လို့အနာဂတ်တောက်ပါနေခဲ့သလို Anfield ရဲ့ယာတီသိမ်းပွဲမှာလည်းအဖိုးတန်ခြေပါကိုကြောင့်ကဘာဦးပရိသတ်တွေကြားတောက်ပါခဲ့ပြန်ပါတယ်။တကယ်တော့ Famino ဟာလီဗာပူးအတွက်လိုအပ်ချိန်တိုင်းမှာပေးဆက်ကစားတတ်သူတစ်ယောက်ပါ။2015ခုနှစ်ကတည်းကအသင်းမှာရှိနေခဲ့တာဖြစ်ပြီးပွဲပေါင်း200ကျော်မှာဂိုးပေါင်း80ကျော်တွင်းထားနိုင်တဲ့သူလည်းဖြစ်ပါတယ်။ Anfield မှာတောက်ပလွန်တဲ့ကာလတွေကိုဖြတ်ကျော်ခဲ့ပြီးတဲ့နောက်မှာအဆုံးသက်ချိန်တန်ပြီလို့ဆုံးဖြတ်ခဲ့ပြီးတဲ့နောက်လန်တစ်လျှောက်ဖို့ Famino တယောက်ရွေးချယ်ခဲ့ရတာပါ။ဒါပေမဲ့သူ့နှလုံးသားကတော့ Anfield မှာခြံနေခဲ့တယ်ဆိုတာကိုတော့ကွင်းတွင်းမှာပဲမျက်ရည်တွေနဲ့တတ်သိပြခဲ့ပါတယ်။ခွဲခွာမှုတိုင်းဟာနာကျင်ရတာမှန်ပေမဲ့တောက်ပတဲ့အနာဂတ်စီကိုရှောင်လန်းရမှာဖြစ်လို့ Famino ရဲ့ရွေးချယ်မှုကိုလဘာဦးပြည့်သက်တွေကလည်းနားလည်ပေးကြမှာပါ။ Famino ရေပြန်တမ်းမှာတစ်ချိန်ကဂျိုးကြဖြစ်ခဲ့ဦးရဲဆိုတာကိုတတ်သိပြဖို့အတွက်အမြင့်ဆုံးကိုခေါင်းမော်ပြီးပြန်တမ်းလိုက်ပါ။